ဗုဒ္ဓကိုကျွန်တော်လေးစားရတဲ့အကြောင်းဗုဒ္ဓကိုကျွန်တော်အရင်လေးစားတယ်။ဘာကြောင့်လဲဆိုတော့ဗုဒ္ဓဟာဒီကဘာကြီးကိုသူပိုင်တယ်လို့မကြွားခဲ့ပါဘူး။သူ့ကိုကိုးကွယ်ရင်ဆုလက်တွေပေးမယ်လို့မစည်းရုံးခဲ့ပါဘူး။သူ့ကိုရှစ်မခိုးရင်မကိုးကွယ်ရင်ငရေကိုပုတ်ပစ်မယ်လို့ချင်းချောက်ခဲ့ပါဘူး။သူ့ကိုရှစ်ခိုးခြင်းတဲ့စရဏပိုင်းကောင်းမွန်ခြင်းဟာဘုသူ့ကိုမှအပိုင်ပြတ်တာပြောကြားခဲ့သူပါ။ပြောတဲ့စကားတိုင်းကိုလေအလိုတကူမျက်စိနဲ့မြင်လိုက်ပါမယ်လို့ဒီနေ့တော့ပြောကြားခဲ့သူပါ။သူဟောကြားခဲ့တဲ့ဒီအမှန်တရားတွေဟာသူပိုင်တာမဟုတ်ပါဘူး။တဘာဝအမှန်တရားတွေသာဖြစ်တယ်လို့ပို့ပို့တင်းတင်းပြောကြားခဲ့သူပါ။သူရရှိခဲ့တဲ့ဖျားဖြစ်ကိုလေသူတယောက်တည်းမောင်ပိုင်စီးထားတာမျိုးမဟုတ်ပေဖျားဖြစ်ရှင်ရင်လူသားတိုင်းကြိုးစားလို့ရတယ်ဆိုတဲ့လမ်းကြောင်းတစ်ခုကိုစိတ်တဘောရာကြီးမြတ်စွာနဲ့ချပြခဲ့သူပါလွတ်လပ်စွာပြောဆိုနေထိုင်ခွင့်လွတ်လပ်စွာယုံ